Siya Umendu, Grade 8 English, Mahodra Tukami. Listening and speaking, a jaswanyine, a pyoswanye. Exercise 2A. Listen and complete the dialogue. How to start a computer. A. Could you tell me how to start a computer? B. Well, it's quite simple. A. Okay. Tell me how, please. B. First, start the blank. A. And next. B. Next. Turn on the blank. A. And then. B. Finally, press the power button on the blank. A. I see. Thank you so much. B. It's my pleasure. မိကုံးလေးကဘာလို့ခိုင်းတာလဲဆိုတော့ listen and နားထောင်ပြီးတော့ complete the dialogue အပြန်အလှန်ပြောစကားကိုဖြည့်စွက်ပါအဲ့ဒါကြောင့်အတန်းဖိုင်တစ်ခုကိုနားထောင်ရပါမယ်အဲ့ဒီအတန်းဖိုင်လေးကိုနားထောင်ပြီးတော့အပြန်အလှန်ပြောစကားကိုပြည့်စုံအောင်ဖြည့်စွက်ပေးပါ A. Could you tell me how to start a computer? B. Well, it's quite simple. A. Okay. Tell me how, please. B. First, start the power. A. And next. B. Next, turn on the CPU. A. And then. B. Finally, press the power button on the monitor. A. I see. Thank you so much. B. It's my pleasure. အတန်းဖိုင်လေးကိုနားထောင်ပြီးသွားပြီဆိုတော့အဖြေပြန်တိုက်ကြည့်အောင်နော်အဖြေပြန်တိုက်ရင်လည်းတခါတည်းမြန်မာလိုအဓိပ္ပာယ်လေးတွေပါပြောပြပေးသွားပါမယ် How to start a computer computer ကိုဘယ်လိုအစပြုရမလဲ A. Could you tell me how to start a computer computer တစ်လုံးကိုဘယ်လိုအစပြုရမလဲဆိုတာငါ့ကိုပြောပြပေးနိုင်မလား Could you ဆိုတာကနိုင်မလားလို့အဓိပ္ပာယ်ရတယ်စကားပြောတဲ့အခါမှာရင်ကြီးကြီးနဲ့မေးမယ်ရင်ကြီးကြီးနဲ့အကူအညီတောင်းမယ်ဆိုရင် could you နဲ့သုံးပါတယ် can you နဲ့သုံးလဲရတယ်ဒါပေမဲ့ could you ကတော့ပို့ပြီးတော့ရင်ကြီးတဲ့ပုံစံပေါက်ပါတယ်အဲ့ဒီအပြင်မှာနောက်ဆုံးမှာ please လေးထည့်လိုက်မယ်ဆိုရင်ပို့ပြီးတော့ရင်ကြီးသွားအောင်မယ်အဲ့တော့ could you tell me how to start a computer ဆိုတဲ့အဓိပ္ပာယ်လေးကိုသိသွားပြီဆိုရင်ဆက်ကြည့်ရအောင် B ဖြစ်တဲ့သူကဘယ်လိုပြန်ပြောလဲဆိုတော့ well it's quite simple ကောင်းပါပြီအဲ့ဒါကအရန်ကိုရိုးရှင်းပါတယ် simple ဆိုတာကရိုးရှင်းသော quite ဆိုတာကအရန်ကို it's quite simple ဆိုရင်အရန်ကိုရိုးရှင်းတယ်လို့အဓိပ္ပာယ်ရတယ်အဲ့တော့ A ကဆက်ပြောတယ် okay tell me how please okay ငါ့ကိုပြောပြပါအောင် tell me how ဆိုတာဘယ်လိုလုပ်ရမလဲပြောပြခိုင်းတာဖြစ်ပါတယ်ငါ့ကိုပြောပြပါအောင်ဘယ်လိုလဲဆိုတာ please ကျေးဇူးပြုပြီးတော့ကိုကအကူအညီတောင်းတာဖြစ်တဲ့အတွက် could you တို့ please တို့ဒါတွေကိုတွင်တွင်သုံးရပါတယ် B ကပြန်ပြောပြတယ် first start the power ပထမဆုံးလျှပ်စစ် power စပြီးပေးရမယ်အဲ့တော့နံပါတ်1ကွက်လက်ကလေးက power ဖြစ်ပါတယ်မှတ်ချက်အနေနဲ့ computer နဲ့ဆက်သွယ်ထားတဲ့လျှပ်စစ်မီးခလုတ်ဖွင့်တာဒါမှမဟုတ်ပလက်ထိုးရတာကို start the power လို့သုံးရပါတယ် power ဆိုတာ electric power လျှပ်စစ်ဓာတ်အားကိုဆိုလိုတာဖြစ်ပါတယ်ဒီလိုမျိုးပလက်ကလေးထိုးလိုက်တာအဲ့ဒါ starting the power ပေါ့လျှပ်စစ် power ကိုစတင်ခြင်း A ကဆက်ပြောတယ် and next နောက်ပြီးတော့ရောနောက်ပြီးဘာလုပ်ရမလဲလို့မေးတာဖြစ်ပါတယ်အဲ့တော့ B လေးကပြန်ဖြေတယ် next turn on the CPU နောက်တော့ CPU ခလုတ်ကိုဖွင့်ပါ CPU ခလုတ်ဆိုတာ power လို့ရေးထားတဲ့ CPU ကခလုတ်ကလေးတစ်ခုဖြစ်ပါတယ်အဲ့ဒီခလုတ်ကလေးကိုနှိပ်ပြီးတော့ computer ကိုဖွင့်ရတာဖြစ်ပါတယ် CPU tower ဘုံမြန်မာလို့ဆိုရင် system ဘုံမှာရှိတဲ့ခလုတ်ကလေးပါအဲ့တော့သူကဒုတိယအချက်ကိုပြောပြီးသွားတဲ့အချိန်မှာဆက်ပြီးတော့ A ကစကားထောက်ပေးပါတယ် and then ပြီးရင်ရောဆိုပြီးတော့အဲ့တော့ and next တို့ and then လို့ဆိုတာတစ်ဖက်လူပြောတာကိုပို့ပြီးတော့ပြောအားရှိအောင်ပို့ပြီးပြောလို့ကောင်းအောင်လို့ကိုကစကားထောက်ပေးတာမျိုးဖြစ်ပါတယ်
ဒီစကားလုံးလေးတွေကိုတားတော်သမီးတို့သိထားရင်ပိုကောင်းပါတယ်တယောက်ကိုမေးပြီးွားရင် and next and then ဆိုပြီးတော့မေးနေတာကပို့ပြီးတော့သူ့ရဲ့ conversation သူပြောနေတဲ့စကားပြောကိုသူပြောနေတဲ့အကြောင်းအရာကိုပို့ပြီးတော့စိတ်ဝင်စားတဲ့ပုံပေါက်ပါတယ်အဲ့တော့ and next and then ဆိုပြီးတော့မေးလို့ရတယ်အဲ့ဒါကတငယ်ချင်းမေးတာပို့အဆင်ပြေပါတယ်ဆရာမကိုသွားပြီးတော့ and next and then ဆိုပြီးတော့ထိုင်ထောက်နေဆရာမကကြိုက်ချင်မှကြိုက်လိမ့်မယ်အဲ့တော့ကိုကပြောတဲ့အခါကိုနဲ့ရွယ်သူကို and next ဆိုပြီးတော့သူပြောနေတဲ့ story ပုံမြင်ပဲဖြစ်ဖြစ်အကြောင်းအရာပဲဖြစ်ဖြစ်ကိုကနားထောင်ရင်းနဲ့ and then ပြီးရင်ရော and next နောက်ပြီးတော့ရောဆိုပြီးတော့မေးလို့ရတယ်ပြီးတော့ B ဆက်ပြောရဲ finally press the power button on the monitor နောက်ဆုံးမှာ monitor ဖန်သားပြင်ပေါ်ကလျှက်စစ် power ခလုတ်ကိုဖွင့်ပါအဲ့နံပါတ်2က CPU နံပါတ်3က monitor အဲ့ဒီခါမှာ A ကပြန်ပြောတယ် I see ငါသိပါပြီ thank you so much ကျေးဇူးအများကြီးတင်ပါတယ် I see ဆိုတာငါသိပါပြီလို့ပြောတာဖြစ်ပါတယ်တယောက်ကကိုတခုခုသင်ပေးလိုက်တယ်ကိုကနားလည်သွားပြီသိသွားပြီဆိုရင် I see ဆိုပြီးတော့ပြန်ပြောလို့ရတယ် B ကဘာပြန်ပြောလဲဆိုတော့ it's my pleasure ဒါမျိုးကူညီရတာငါရဲ့ပီတိပါတယောက်က thank you so much လို့ပြောရင်ကိုက it's my pleasure ဆိုပြီးတော့ပြန်ပြောလို့ရတယ် you're welcome လည်းပြောလို့ရတယ် it's my pleasure လည်းပြောလို့ရတယ် thank you so much ကိုပြန်ပြောလို့ရတာနှစ်ခုသိသွားပြီနော် you're welcome ဒါမှမဟုတ် it's my pleasure it's my pleasure ရဲ့အဓိပ္ပာယ်ကဒါမျိုးကူညီရတာကငါရဲ့ပီတိပါတဲ့ pleasure ဆိုတာပီတိ my pleasure ဆိုတော့ငါရဲ့ပီတိ it's my pleasure ဆိုပြီးတော့အပြည့်စုံမပြောဘဲနဲ့ my pleasure ဆိုပြီးတော့ဖြေလဲရပါတယ် number 2B ကဘာဆက်လုပ်ခိုင်းလဲဆိုတော့ listen again and check your answers listen again and နောက်တစ်ချိန်ပြန်နားထောင်ပြီး check your answers သင်ရဲ့အဖြေများကိုစစ်ဆေးပါတဲ့အဲ့တော့တားတော်သမီးတို့1 2 3ကွက်လက်ကလေးတွေဖြည့်သွားတာမှန်မမှန်ကြည့်ပြီးသွားပြီအဲ့တော့အတန်လေးနဲ့တွဲပြီးတော့အဖြေကိုနားထောင်ကြည့်ရအောင် A. Could you tell me how to start a computer? B. Well, it's quite simple. A. Okay. Tell me how, please. B. First, start the power. A. And next. B. Next, turn on the CPU. A. And then. B. Finally, press the power button on the monitor. A. I see. Thank you so much. B. It's my pleasure. ဒါဆိုရင်တော့အတန်ဖိုင်လေးလည်းပြီးသွားပါပြီအဲ့ထဲမှာနားမလဲတာအတန်လုံးနေမျိုးရှိရင်နောက်တစ်ခေါက်ပြန်နားထောင်ကြည့်ပါ English အကြားစွမ်းရည်နဲ့ English speaking အပြောစွမ်းရည်ကိုပို့ပြီးတော့တိုးတက်အောင်လုပ်ပါဆရာဦးမင်းသူ Grade 8 English မဟောဒရာသူခမိန်